အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းငါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းငါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိမဝန္တာရဲ့ခုနှစ်သားရင်းမြောက်တဲ့တပတ်စာတဲတော်ဘီဟောဇင်းကြီးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဒီဟောဇင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းငါ channel ကို subscribe မနေရသေးဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါနောက်နေ့မြဟောဇင်းမြအမြင်နာစင်နိုင်ရန်အတွက်လည်းလိုက်ရန် share လေးလုပ်ပေးသွားဖို့မနေ့ကြပါနဲ့နော်အားလုံးသောချစ်မိတ်ဆွေချစ်ပြန်ပေါင်းဆဲချမ်းသာခြင်းကိုယ်ကြီးကြပါခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်ရဲ့မေတ္တာ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာခဲအခုဆက်လက်ပြီးတော့ဆရာကြီးဟိမောင်နာရဲ့ဟောဇာညီကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာ28ရက်5လ20အခုစတင်ပြီးဟောကြားပေးမှာကတနင်္ဂနွေတောင်းမိတဲ့အတွက်ဖြစ်ပါတယ်အခုဟောကြားပေးမှာကမနက်ဖြန်12ရက်နေ့ကနေလာမဲ့18ရက်နေ့ထိတပတ်တော်ကာလမှာခုနှစ်သားသမီးတွေတွေ့ကြုံရမယ့်ကံကြမ္မာတွေကိုဟောကြားပေးမှာဖြစ်ပါတယ်နော်။ဥပဒေအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုစတင်ပြီးဟောကြားပေးပါမယ်။တနင်္ဂနွေသားသမီးတွေနဲ့ဒီတပတ်တော်ကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကပုတ်လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်။ပုတ်လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေနဲ့ဒီတပတ်တော်ကာလမှာဆုံးဖြတ်ရခဲ့တဲ့အခြေအနေမျိုးတွေအထက်ကဖိအားမျိုးတွေအဲ့ဒါမျိုးတွေကိုအဓိကခံရတယ်။ကိုယ်အနေနဲ့ကိုယ်ပိုင်လုပ်ငန်းလုပ်ကြနေတဲ့ဆိုရင်အဲ့လုပ်ငန်းမိုက်ဆိုင်ရာနဲ့ပတ်သက်တဲ့စာရေးဆိုင်ရာကိစ္စတွေအတွက်ခက်ခဲတယ်။ပြီးတော့ကိုကဝန်ထမ်းဝန်ထမ်းဆိုရင်လည်းလုပ်ငန်းဝန်ထမ်းမှာကိုယ့်ရဲ့အထက်ကလူရဲ့ဖိအားပေးခြင်းမျိုးတွေကိုကိုဟိုအလုပ်တွေတင်းတင်းကြပ်ကြပ်ခိုင်းစေခြင်းမျိုးတွေအဲ့ဒါမျိုးတွေကိုအဓိကခံရတယ်။ပြီးတော့မိမိအနေနဲ့ကိုကကိုပိုင်လုပ်ငန်းလုပ်သည်ဖြစ်စေဝန်ထမ်းပဲဖြစ်စေကိုလှုပ်ဆောင်တဲ့အရာတွေမှာအမြဲတမ်းဆုံးဖြတ်ရခက်တဲ့အခြေအနေမျိုးတွေနဲ့တွေ့ကြုံရတယ်။ဒါကဒီတစ်ပတ်တာကာလအတွက်။ပြီးတော့တနင်္ဂနွေသားမီဝန်ထမ်းတွေဆိုရင်လည်းအစိုးရပြောပြသလိုကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာထက်လူကြီးတဲ့ဖိအားပေးခြင်းတွေကိုကိုအလုပ်လုပ်နိုင်စွမ်းထက်ပို့ပြီးတော့ခိုင်းစေခြင်းမျိုးတွေကိုခံရတယ်။ဒီခံပြီးတော့ဖြတ်တန်းဖို့လိုတယ်။အခြေခံလူရမ်းသားတွေနဲ့ဒီတစ်ပတ်တာကာလမှာမထင်မှတ်ထားပဲနဲ့ရက်ဝင်းနဲ့ပတ်သက်တဲ့နေရာကနေဝင်ငွေမျိုးတွေမဟုတ်ဘူးပုံစံမျိုးတွေပတ်စံတွေအဓိကဝင်လာတယ်။အဲ့ဒီဝင်ငွေဝင်လာမျိုးကလည်းကိုယ့်ရဲ့မိဘဆွေမျိုးဘာကြီးဦးကြီးတို့တွေစီကနေပြီးတော့ပေးတဲ့အရာမျိုးတွေဖြစ်တတ်ပါလေ။ပြီးတော့တနင်္ဂနွေသားသမီးငွေကြေးနဲ့ပတ်သက်ပြီးစွန်စားလောက်ကန်နေတဲ့သူတွေဆိုတော့ဒီဘက်တာကာလမှာငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ရင်အရင်အားထက်လောက်ဆောင်တာမျိုးတော့ရှောင်တယ်။မိမိအနေနဲ့ဒီဘက်တာကာလကရှားကိန်းတော့50-50လောက်ပဲရှိတဲ့အတွက်ကိုယ့်ရဲ့ညံနဲ့အဓိကချင့်ချင်ပြီးတော့လောက်ကန်ဖို့လိုအပ်တယ်။ကန်တရားရဲ့ထောက်ပံ့မှုတွေဖိမှမှုတွေဘာမှရမှာမဟုတ်ဘူး။50-50ဖြစ်နေတယ်။အဲ့တော့ကိုယ်အနေနဲ့ကိုယ်ချင်းချင်းနိုင်နိုင်တဲ့လောက်အကောင့်ဘက်ကိုပါသွားမယ်။ကိုကအဲ့ဒါကိုယူယူမမဲ့တွေရှောက်လို့မယ်။ဘက်ပါသွားမယ်အဓိကကမိမိအနေနဲ့ချင်းချင်းကိုလိုအပ်တယ်ပြီးတော့တနင်္ဂနွေသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူတွေဆိုတော့ပညာရေးကိစ္စနဲ့ပတ်သက်ရင်ဒီဘက်တာကလာအရန်ကောင်းတဲ့ကာလလို့ပြောလို့ရတယ်ပညာရေးနဲ့ပတ်သက်ပြီးတော့ကိုကရှာမိခြင်းနဲ့သင်တန်းအသစ်တွေတက်ခြင်းနဲ့အမြန်လာလို့အမြန်လာပေါ့ဆောင်အောင်မြင်လိုက်တယ်နိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စတွေကတော့တနင်္ဂနွေသားသမီးတွေနဲ့ဒီဘက်တာကလာတွေမှာမိဘမောင်ဘွားကြောင့်တက်တတ်တယ်ပြီးတော့ကျန်းမာရေးနဲ့ပတ်သက်ရင်တနင်္ဂနွေသားသမီးတွေနဲ့ဒီဘက်တာကလာထဲမှာဝမ်းပိုင်းနဲ့ပတ်သက်တဲ့ဝင်ရလေးတွေကူးဆိုင်ပေးဖို့လိုအပ်ပါတယ်ငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာနာကျင်ကြေကွဲစရာကာလလို့ပြောလို့ရတယ်။ကိုယ့်ရဲ့ချစ်သူနဲ့ကိုယ်နဲ့ဆက်ဆံရေးပိုင်းတွေဘာတစ်ခုမှအဆင်ပြေမှာမဟုတ်ဘူး။အဲ့တော့လုံလုံကြီးအရာအလုံးကအဆိုးကြီးပဲဖြစ်နေတော့မှလား။အဲ့လိုလည်းမဟုတ်ပြန်ဘူး။ရာဂိုင်းတော့80လောက်ကြီးအဆိုးဖြစ်နေတာမျိုး။ဒါပေမဲ့ချွင်းချက်အနေနဲ့တိမ်မဲတွေချားတွေကနေလလေးထွက်လာတယ်လို့မျိုးပဲ။20ရာဂိုင်းလုံးလောက်ကချွင်းချက်အနေနဲ့ကိုယ့်ရဲ့ချစ်သူစီကနေပြီးတော့ကောင်းမွန်တဲ့ကျင်နာချင်းချစ်ချင်းမေတ္တာတွေရရှိဖို့ရှိပါတယ်။အဲ့ဒါကတော့ဒုက္ခတွေပြီးတော့မှလာတဲ့အရာမျိုးအစောကဥမာနော်အဲ့တော့ပြီးတော့တနင်္ဂနွေသားသမီးအိမ်အောင်တဲ့တွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးနဲ့ပတ်သက်ပြီးတော့ငွေကြေးပိုင်းဆိုင်ရာကိုအနေငယ်ဖြည့်ရှင်ရဖို့ရှိတယ်ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ကအနေငယ်ရောက်ရဖို့ရှိပါတယ်ထီထိုးမယ်ဆိုတော့တနင်္ဂနွေသားသမီးတွေနဲ့9နဲ့3ကိုပေါအောင်ထိုးပေးပါရေရအနေနဲ့ငှက်အစာကျွေးပြီးတော့ကိုယ့်ရဲ့လိုအပ်စရာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရရတာရရှိစေမှာဖြစ်ပါတယ်ဗျာအခုတခါနာစင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာမမီဟောကြားပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကမွန်းလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်မွန်းလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလဟာလုပ်ငန်းအသစ်တွေစိတ်ကူးအသစ်တွေအကြံစီအသစ်တွေပေါ်ဆောင်လို့ဘာမှမရဘူးအဟောင်းနဲ့ပတ်သက်တဲ့ကိစ္စတွေကကြတော့ကံရမ်းကောင်းတယ်အဲ့တော့ဒီတစ်ပတ်တာကာလထဲမှာတနင်္လာသားသမီးတွေအနေနဲ့ကိုကအခုမှစပြီးတော့အလုပ်တစ်ခုကိုလုပ်မယ်စူးစမ်းမယ်ကိုမှလည်းအစီအစဉ်လေးပလန်လေးအများကြီးရှိတယ်ဒါပေမဲ့ဘာမှတော့မလုပ်နဲ့ဖြစ်နေမှဆိုရင်ဒီတစ်ပတ်တာကာလကိုလက်ဆောင်လိုက်ကြော်ပြီးလုပ်လိုက်အဲ့လိုမျိုးမှအဆင်ပြေဖို့ရှိတယ်ဒီတစ်ပတ်တာကာလဒီမှာဇူတီယိုနိုင်ပြီးတော့ကိုကတိုးပြီးတော့သွားပြီးတော့လုပ်ငန်းအစ်တကိုသွားစားလိုက်မယ်ဆိုရင်အဲ့လုပ်ငန်းအစ်တကစလို့မှအစပြုတ်ရမယ်ရှိသေးတယ်အပြက်တွေပြဿနာတွေပေါ်ပေါက်သွားတယ်အဲ့တော့ဒီတစ်ပတ်တာကာလထဲမှာအရင်ကိုလုပ်ခုတဲ့အရာတွေလက်ရှိလုပ်နေစေအရာတွေအဲ့ဒီလိုအဟောင်းနေတဲ့ပတ်သက်တဲ့အရာတွေကကောင်းမွန်တယ်အဲ့တော့ဒီတစ်ပတ်တာကာလမှာတနင်္လာသားသမီးတွေနဲ့အားထည့်တင်တဲ့အရာကကိုလက်ရှိလုပ်နေတဲ့အရာတွေရဲ့အလုပ်ဟောင်းနေရဲ့အဲ့ဒီအရာတွေကိုပဲအားထည့်လုပ်ဆောင်တင်ပါတယ်ပြီးတော့တင်းလာသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလည်းဥစားတင်းလာသားသမီးတွေဒီတစ်ပတ်တာကာလတွေမှာငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အနေငယ်ခက်ခဲတတ်တယ်။ဒါပေမဲ့ခက်ခဲနေတဲ့အချိန်မှာပဲမထင်မှတ်ထားပဲနဲ့ငွေရဖို့ရလန့်တွေပေါ်လာဖို့ရှိပါတယ်။ပြီးတော့တင်းလာသားသမီး
ကိုယ်ပိုင်လုပ်ငန်းလုပ်ကံနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလမှာကိုယ့်ကိုရန်လိုပြီးတော့တက်ခိုက်မဲ့သူမျိုးတွေအသင့်ဆောင်ဆိုင်တဲ့မျိုးတွေခံရတတ်တယ်ဒီတစ်ပတ်တာကာလထဲမှာမိတ်ဆွေဟောင်းတွေရဲ့အကူအညီအထောက်ပံ့ကောင်းတွေရရှိပြီးတော့ကိုယ့်ရဲ့လုပ်ငန်းပိုင်ဆိုင်ရာမှာကောင်းမွန်စွာနဲ့လဲပတ်ဖို့ရှိပါတယ်အဓိကရန်လိုတက်ခိုက်ခြင်းကတကန့်လုပ်ငန်းပိုင်ဆိုင်ရာကောင်းမွန်ပြီးတော့လဲပတ်တာတကန့်နော်နှမျိုးနှစ်စာဖြစ်နေတတ်ပါတယ်ပြီးတော့တင်းလာသားသမီးငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစွန်သားလောက်ကန်နေတဲ့သူမျိုးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာဖြစ်နိုင်မယ်ဆိုရင်ရက်တန်ထားတင်တယ်မလောက်ကန်တင်ဘူးမိမိအနေနဲ့မဖြစ်မနေကိုကလောက်ဆောင်ခြင်းပါတယ်ဆိုရင်တော့အရင်ကလောက်ခဲ့ပူတဲ့အခြေအနေမျိုးတွေပြုလုပ်ခဲ့ပူတဲ့အခြေအနေတွေအဲ့ဒါတွေကိုပဲတင်ကန်းစာယူပြီးအဲ့ဒီအတိုင်းလေးတွေပုံပေါ်လောက်ဆောင်တာကအကောင်းဆုံးပဲဖြစ်ပါတယ်ပြီးတော့တင်းလာသားသမီးတွေအနေနဲ့ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမယ်ဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စကောအင်တာဗျူးကိစ္စနှစ်မျိုးလုံးကကိုယ့်အတွက်ရလက်ကောင်းနေရဖို့မရှိတဲ့ကာလဖြစ်တဲ့အတွက်မစတင်တင်နိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စတွေကဒီဘက်ကကာလမှာရလက်ကောင်ရဖို့ရှိတယ်။မထင်မှတ်ထားပဲနဲ့ကိုကိုကူညီမဲ့သူပေါ်လာတတ်တဲ့ကိုအနေနဲ့အခက်ခဲကြုံနေရတယ်ဆိုတော့အဲ့ဒီအခက်ခဲကလွတ်မြောက်သွားတဲ့အခြေအနေမျိုးတွေပေါ်ပေါက်ဖို့ရှိတယ်။နိုင်ငံခြားကိစ္စကောင်းတယ်။ကျမိုင်နဲ့ပတ်သက်တော့တနင်္လာသားသမီးတွေနဲ့ဒီဘက်ကနှလုံးနဲ့ပတ်သက်တဲ့ဝိညာဉ်လေးတွေကယူဆိုင်ပေးဖို့လိုအပ်ပါတယ်။ငယ်ရွယ်သူတနင်္လာသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီဘက်ကကာလထဲမှာကိုချစ်သူနဲ့ကိုနဲ့ဆက်ဆံရေးပိုင်းတွေကပြတ်တော့မဲ့ကျိုးမြင့်လေးလိုပဲ။အရန်ကိုခက်ခဲတဲ့အခြေအနေမျိုးတွေမှာရှင်ဆိုင်ရတတ်တယ်။မိမိခြေစဉ်နဲ့မိမိချာမှာဆက်ဆံရေးပိုင်းကိုရှေ့ပြီးကိုစက်တင်လာဒီနေရာမှာပဲရက်တန်လိုက်တင်လာအဲ့ဒီအရာတွေချားတဲ့မှာဆုံးဖြတ်ရလဲခက်ခဲနေတတ်တယ်လို့တယောက်နဲ့တယောက်ရဲ့တန်ရောစဉ်ပိုင်းကလည်းအရန်ကိုပြက်လူပြက်ခင်အနေထားမျိုးတွေဖြစ်နေတဲ့ကာလဖြစ်ပါတယ်။ဖြစ်နိုင်မယ်ဆိုရင်တော့ဒီဘက်ကကာလဟာတိခန့်ဆောင်းတိုင်းခြင်းကကိုတွေအတွက်အကောင်းဆုံးပါပဲ။မဟုတ်ဘဲနဲ့ဆုံးဖြတ်ချက်ကိုခက်မြန်မြန်ဆုံးဖြတ်လိုက်မယ်ဆိုရင်မလိုလားအပ်ပဲနဲ့ပို့ပြီးတော့စိုးရတဲ့အခြေအနေနဲ့ရှင်ဆိုင်ရတတ်ပါတယ်။အိမ်အောင်တဲ့တင်းနာသားသမီးတွေအနေနဲ့ဒီဘက်ကလည်းအပြောင်းလဲကိစ္စမျိုးတွေဖြစ်ဖို့ရှိတယ်။အဲ့ဒီအပြောင်းလဲကကောင်းတဲ့အပြောင်းလဲဘက်ကိုချိန်သွားဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။ထီထိုးမယ်ဆိုတော့တင်းနာသားသမီးတွေနဲ့ရှင်းနဲ့လေးကိုပေါအောင်ထိုးပေးပါ။ရေရေအနေနဲ့ကိုယ့်အိမ်နီးနားမှာရှိတဲ့ဖျားတဆူဆူကိုသွားပြီးတော့တန်ရှင်းရေးပြုလုပ်ပေး။တန်ရှင်းရေးပြုလို့ဆိုတော့ဒီပြည့်စီလဲတာပဲဖြစ်ဖြစ်နော်။ရေညှိတွေကျွေပြားတွေဟိုကျွေပြားတွေမှာရေညှိတွေတင်နေဆိုအဲ့ဒီရေညှိတွေတက်ချွတ်တာပဲဖြစ်ဖြစ်အဓိကကတန်ရှင်းရေးတမျိုးမျိုးကိုဖျားတဆူဆူသွားပြီးတော့ပြုလုပ်ပေးပါ။အဲ့ဒီလိုပြုလုပ်လိုက်မယ်ဆိုရင်ကိုယ့်စီကိုကောင်းသောကံရည်သာရရှိစေမှာဖြစ်ပါလေဗျာ။အခုတကားဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာအခုထပ်မံပြီးဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေနဲ့ဒီဘက်ကကာလာတွေမှာကြီးစိုးနေတဲ့အာယုန်နမိတ်ကပြကလာဘလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်လာဘလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အင်္ဂါသားသမီးတွေနဲ့ဒီဘက်ကကာလာထဲမှာမိမိအနေနဲ့ကိုလို့သမားကိစ္စတော်တော်များများရှေ့မရောက်တာမျိုးဖြစ်တယ်ရှေ့မရောက်တာမျိုးကအဓိကကဘလို့ကိစ္စကြောင့်ရှေ့မရောက်တာလဲဆိုတော့အရင်ကကွာကြာရှုံးခဲ့ပြီလားမျိုးအဆင်မပြေခဲ့ဘူးလားမျိုးအဲ့လိုမျိုးတွေနဲ့ကြုံရတဲ့သူတွေအတွက်ပိုပြီးရှေ့မရောက်ဖြစ်တယ်။ဘာလို့လဲဆိုအရင်ကအတိတ်ကဖြစ်ခဲ့တဲ့အရာတွေကိုပဲကိုကပြန်ပြီးတော့သတိပြုနေတာမျိုးပြီးတော့တဲ့ခါကျတော့ကိုအနေနဲ့အတိတ်ကိုပြန်ကြည့်ပြီးတော့မှရှေ့တိုးရမှာကိုကြောက်ရွံ့နေတာမျိုးတွေကြောင့်လည်းအဆင်မပြေတာမျိုးတွေဖြစ်တယ်။ပြီးတော့တဲ့ခါကျတော့မိမိအနေနဲ့ဆုံးဖြတ်ရမယ့်အခြေအနေတစ်ခုပေါ်မှာရောက်ရှိနေတယ်။အဲ့ဒီဆုံးဖြတ်မယ့်အခြေအနေတစ်ခုမှာတဲတော့ကလမ်းညွှန်ထားတဲ့အရာကဘလို့အရာကိုဘက်ကိုအဓိကဆုံးဖြတ်တင်လဲဆိုရင်မိမိအနေနဲ့လူပုဂ္ဂိုလ်ပေါ်ကိုမူတည်ပြီးတော့စဉ်းစားရမယ်ဆိုရင်အသက်ကြီးတဲ့သူဘက်ကိုစဉ်းစားကိုကဟိုမှာငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ထဲတင်လားမထဲတင်လားအဲ့လိုမျိုးတွေနဲ့စဉ်းစားတာမျိုးဆိုရင်လည်းထဲတင်တဲ့ဘက်ကိုအဓိကကမိမိအနေနဲ့ကိုဆုံးဖြတ်ရတဲ့အရာတွေမှာအလေးထားတဲ့အရာတွေကြီးမားတဲ့အရာတွေအဲ့ဒီအရာတွေကိုပူဇော်ပေးပြီးတော့အဲ့ဘက်ကိုဆုံးဖြတ်ဖို့လိုအပ်ပါတယ်ပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလောက်သာအင်္ဂါသားသမီးတွေနဲ့လုပ်ငန်းခွင်ထဲမှာမျက်စိအာယုံကြောနဲ့ပတ်သက်ပြီးတော့ထိခိုက်တာမျိုးတွေခံရတယ်ဒီတစ်ပတ်ကကာလာတွေမှာအရင်အာယုံစိုက်တာမျိုးတွေအာယုံစိုက်ပြီးတော့အလုပ်လုပ်တာမျိုးတွေကို short ချဖို့လိုတယ်ပုံမှန်အတိုင်းလေးပဲလုပ်ဖို့လိုရပါတယ်ဒီတစ်ပတ်ကကာလာအဓိကကဝန်ထမ်းတွေအနေနဲ့အာယုံကြောပိုင်းနဲ့ပတ်သက်ပြီးတော့ပြဿနာပေါ်ပေါက်ဖို့ရှိလိုပါပဲလုပ်ငန်းဝင်နဲ့ပတ်သက်ရင်တော့ဒီတစ်ပတ်ကကာလာဟာမိမိအနေနဲ့ပုံမှန်အတိုင်းလေးပဲဖြတ်သန်းဖို့ရှိပါတယ်တခုရှိတာကကိုကမိသားစုဘိုင်းမှာပါဝင်ပြီးတော့နေထိုင်ရတဲ့သူမျိုးမှဝန်ထမ်းတွေတချို့တွေဆိုရင်တချို့ဝန်ထမ်းတွေကမိသားစုဘာအတူတူကနေထိုင်နေလိုင်းငန်းရတာမျိုးတွေအဲ့လိုဝန်ထမ်းမျိုးတွေအဲ့လိုမျိုးဆိုရင်တော့ဒီတစ်ပတ်ကကာလာမှာဆုံးဖြတ်ရမယ်အကြောင်းအရာတစ်ခုပေါ်ပေါက်တယ်အဲ့ဒီဆုံးဖြတ်ရမယ်အကြောင်းအရာကလက်ရှိအခြေအနေကိုဖြတ်ရတာမျိုးဒါမှမဟုတ်လက်ရှိအခြေအနေအတိုင်းပဲဆက်သွားတာမျိုးအဲ့ဒီအခြေအနေနှစ်ခုကြားမှာဆုံးဖြတ်ရတဲ့အခြေအနေမျိုးတွေဖြစ်တတ်ပါတယ်ဘယ်ရောက်ရွေးချယ်သေးတဲ့ဆိုရင်တဲတော့ကလမ်းညွှန်တာကအရင်အလုပ်ခဲ့ပူတဲ့အနေထားမျိုးလက်ရှိတဲ့နေနေတဲ့အရာမျိုးအဲ့ဒီဘက်ကိုပဲဦးစားပေးရွေးချယ်ဖို့တိုက်တွန်းထားပါတယ်ပြီးတော့အင်္ဂါသားသမီးဝင်ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေအနေနဲ့ဒီဘက်ကကာလာထဲမှာလုပ်ငန်းဝင်ထဲမှာအနောက်ချက်လေးတွေပေါ်ပေါက်တယ်အဲ့ဒီအနောက်ချက်ကအဓိကကအလုပ်ကနေပြီးတော့ထွက်သွားတဲ့သူမျိုးအဲ့ဒီလူမျိုးကလာပြီးတကြောပြန်ပြီးလာနောက်ဆက်တာမျိုးတွေကြုံရတတ်ပါတယ်။ငွေကြီးပိုင်းဆိုင်ရာကိုအကြောင်းပြုပြီးလုတ်ကင်နေတဲ့အင်္ဂါသားသမီးတွေနဲ့ဒီဘက်ကကာလာတွေမှာရာဂိုင်လုံး6ထက်လောက်ကြီးပဲအားထက်လုတ်ကင်တင်ပါတယ်။မိမိအနေနဲ့အရန်အားထက်ပြီးတော့မလုတ်တင်သလို short ချပြီးတော့လည်းမလုတ်တင်ပါဘူး။ရာဂိုင်လုံး6ထက်လောက်ကြီးတော့ကောင်းပုံပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့အင်္ဂါသားသမီးတွေနဲ့ဒီဘက်ကကာလာတွေမှာပညာရေးကိစ္စကရဝင်းနဲ့ဆိုင်တဲ့ပညာရေးကိစ္စမျိုးတွေဆိုရင်အရန်ကောင်းတယ်။ရဝင်းနဲ့ဆိုင်ဆိုတော့အမကိုကဒီတနေရာမှာနေတယ်တခြားနေမှာသွားပြီးတော့အဲ့ပညာရေးကိစ္စအတွက်သွားတက်ရမယ်။သင်တန်းသွားတက်ရမယ်။ကောင်းတယ်။နိုင်ငံခြားမှာသွားပြီးတော့ပညာသွားရှာမယ်ကောင်းတယ်အဲ့လိုမျိုးပြောတာရွေးဆိုတာကနော်နိုင်ငံခြားသွားမဲ့လိုကြံရထားတဲ့သူမျိုးတွေဆိုရင်လည်းဒီဘက်ကကာလာတွေမှာအများဆုံးစတင်တင်တဲ့ကိုယ်အနေနဲ့
လှုပ်ဆောင်မှုတိုင်းမှာအထောက်ပံ့ကောင်းတွေဖြစ်ဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်ပြီးတော့အင်္ဂါသားသမီးတွေနဲ့ဒီရက်ဘက်တာကာလတွေမှာလေထိုးလေအောက်နဲ့ဝင်လာလေးတွေကူးဆိုင်ပေးဖို့လိုအပ်ပါတယ်။အင်္ဂါသားသမီးငယ်ရွယ်သူတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်အဆက်အသွယ်ပြတ်တောက်နေတဲ့သူမျိုးတွေဆိုရင်တော့ရက်ဝေးကအဆက်အသွယ်တွေပြန်လည်ရရှိတတ်တယ်။ပြီးတော့လက်ရှိအခြေရင်းနဲ့ပတ်သက်ရင်လည်းကိုယ်ရဲ့မျှော်လင့်ချက်တွေအတိအပွင့်တွေဖြစ်လာတာမျိုးဖြစ်ထွန်းလာတာမျိုးအရင်ကတော့မစိတ်ကူးထားဘူး။ရှေ့ဆက်ပြီးတော့လက်ထပ်ကြမယ်အင်အောင်ပြကြမယ်အဲ့ဒါမျိုးတွေကိုစိတ်ကူးတာမျိုးမရှိခဲ့ရင်တော့မှဒီတစ်ခါတည်းကလည်းအဲ့စိတ်ကူးတွေပေါ်ဆောင်ဖြစ်တယ်အဲ့ဒါမျိုးတွေကိုတွေးဖြစ်တယ်စိတ်ကူးတွေရင်ပြီးတယ်အဓိကကကိုရီးယားရှေ့ဆက်မဲ့ဘဝကီလန်အတွက်ကောင်းမွန်တဲ့အခြေအနေတွေကိုစိတ်ကူးပုံဖော်မိတဲ့ကာလဖြစ်ပါတယ်အင်အောင်တဲ့အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ခါတည်းကလည်းအင်အောင်ရဲ့တာသာရာရာနဲ့ဖြတ်တန်းမှုရှိတယ်တခုရှိတာကငွေအထွက်များနေပါလိမ့်မယ်ထီထိုးမယ်ဆိုတော့အင်္ဂါသားသမီးတွေနဲ့6နဲ့2ကိုပေါအောင်ထိုးပေးပါရဲရဲအနေနဲ့ကိုယ့်ထက်အသက်ကြီးတဲ့အမျိုးသမီးတဦးဦးကိုမိမိနဲ့ကော်ဖီဖြစ်စေလက်ဖက်ဖြစ်စေကျွေးမွေးဌာနပြုပြီးတော့ပွဲလိုအင်စနာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါလေဗျာ။အခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာသမီများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ။ပြီးဟောကြားပေးမှာကဗုဒ္ဓသာသမီတွေအတွက်ဖြစ်ပါတယ်။ဗုဒ္ဓသာသမီတွေနဲ့ဒီဘက်တာကာလတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကတ္တကပြီးရောက်ဖို့ကျွန်တော်ခေါ်နမိတ်ကတ္တကြီးစိုးနေပါလေ။ပြေဘောကျွန်တော်ခေါ်တဲ့နမိတ်ကတ္တကြီးစိုးနေတာဖြစ်တဲ့ဗုဒ္ဓဥသာသမီးတွေနဲ့ဒီဘက်တာကာလတွေမှာကိုယ်အနေနဲ့ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အခက်အခဲလေးအနေနဲ့ပေါ်ပေါက်ဖို့ရှိတယ်။ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေဆိုတော့ဒီဘက်တာကာလတွေမှာအရင်ကြီးအားထည့်လှုပ်ဆောင်တာမျိုးတွေကိုရှောင်ရှားတင်တယ်။ပြီးတော့ကိုယ့်ရဲ့စီးပွားရေးဥတည်နေတဲ့လမ်းကြောင်းတွေကအချိန်ကြီးတွေဖြစ်ဖို့ရှိတယ်။လက်ရှိသွားနေတာဒီတိုင်းကနေပြီးတော့တခြားဘက်ကိုနောက်ထပ်ချိန်တာမျိုးတွေ။အမှကိုကကားလုပ်ငန်းလုပ်နေတယ်။ကားလုပ်ငန်းမဟုတ်ဘဲနဲ့ပညာရေးဘက်ကိုချိန်သွားတာမျိုး။အဲ့ဒီလိုမျိုးမတူညီတဲ့ဘက်တွေကိုပြောင်းလဲအချိန်ကြီးမျိုးတွေလည်းဖြစ်ဖို့ရှိပါတယ်။ဘုရုသားသမီးဝန်ထမ်းတွေအခြေခံလူတန်းစာတွေလည်းဥစားဘုရုသားသမီးတွေနဲ့ဒီဘက်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းခွင်တွေမှာဝန်ထမ်းတွေဆိုရင်ပုံမှန်တိုင်းလေးပဲဖြတ်တန်းလုပ်ကင်ဖို့လိုအပ်ပါတယ်အဲ့ဒီလိုမဟုတ်ဘဲနဲ့အရင်ကြီးအားထည့်တာမျိုးစေတနာထားတာမျိုးတွေနဲ့တွားပြီးတော့လုပ်ကင်တာမျိုးတွေဒါမှမဟုတ်ရင်လည်းအလုပ်ကိုပြန်မှန်းပါတယ်ငါကြီးပဲလုပ်နေရတယ်ဆိုပြီးတော့ short ချလိုက်တာမျိုးတွေအဲ့ဒီအဆုံးနှစ်ခုကြာအောင်မထွက်မိစေနဲ့ပုံမှန်တိုင်းလေးပဲလုပ်ရတဲ့နေလို့အဆုံးဘက်တွေကိုထွက်လိုက်တာမျိုးတွေဆိုရင်မိမိစီကိုအခက်အခဲတွေကြောက်လာတတ်တယ်ပြီးတော့ဘုရုသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကင်နေတဲ့သူမျိုးတွေနဲ့ငွေကြေးပိုင်းဆိုင်ရာကြောင့်အခက်အခဲအနေငယ်ပေါ်ပေါက်ဖို့ရှိပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့ဒီဘက်ကကာလာတွေမှာပညာရေးကိစ္စတွေကောင်းမှာပါတယ်အင်တာဗျူးကိစ္စတွေကတော့မိမိအနေနဲ့အခက်ခဲနေဖို့ရှိတယ်အလုပ်အတွက်အင်တာဗျူးလာမျိုးဆိုရင်တော့အလုပ်မရနိုင်တာမျိုးတွေဖြစ်နေဖို့ရှိပါသေးတယ်နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူမျိုးတွေဆိုတော့ဒီဘက်ကကာလာတွေမှာငွေကြေးပိုင်းဆိုင်ရာလိုအပ်ချက်ကြောင့်နိုင်ငံခြားခီးကိစ္စလေးတွေအနေငယ်ခက်ခဲဖို့ပြတ်တောက်တာမျိုးရှိပါတယ်ငွေကြေးကိုအကြောင်းပြုပြီးလှုပ်ဆောင်နေရတဲ့ဗုဒ္ဓဦးသားသမီးတွေဆိုတော့ဒီဘက်ကကာလာတွေမှာမိမိအနေနဲ့ကိုယ်လှုပ်ဆောင်နေရတဲ့ငွေကြေးပိုင်းဆိုင်ရာကိစ္စတွေကိုအရင်အားထိုင်တာမျိုးလည်းမလုပ်တင်သလိုလုံးဝမလုပ်တာမျိုးတွေလည်းမလုပ်တင်ပါဘူး50 50ပါရှေ့ဘက်မှာရှိသေးတဲ့ဟိုဘယ်နေတာမျိုးမှမသိဘူးနော်50 50ဆိုတဲ့ကိစ္စတစ်ခုရှိခဲ့တယ်အဲ့ဒီ50 50ဆိုတာကကြောင့်ကန်တရားရဲ့ထောက်ပံ့ဘာမှမပါလားကိုယ်အနေနဲ့ချင်းချင်းပြီးတော့လှုပ်ဆောင်ရတာမျိုးအခုလက်ရှိ50 50ဆိုတာကကြောင့်အဲ့လိုမျိုးမဟုတ်ဘူးမိမိအနေနဲ့ကန်ရဲ့ထောက်ပံ့မှုကြောင့်လည်းရသွားဖို့ရှိသလိုကန်ရဲ့ဆွဲချမှုကြောင့်လည်းကုန်သွားဖို့ရှိတယ်ဘယ်လိုပုံစံမျိုးလဲဆိုရင်ကျင်းဒီကမှာရဖို့တစ်ခုရှိတယ်ဒီတော့ရင်ကျင်းဒီကမှာပြန်ထွက်ဖို့တခုရှိတယ်အဲ့တော့ရရရှိတဲ့ကိစ္စဖြစ်လာပြီးသွားပြီဆိုရင်တော့လုံးဝရက်တက်မလိုက်မဟုတ်ရင်ပြန်ထွက်ဖို့ရှိတယ်အဲ့လိုမဟုတ်ဘူးမိမိကစတင်တဲ့အချိန်မှာပဲထွက်ရမယ့်ကိစ္စကစပေါ်လာတာမျိုးဆိုရင်တော့နောက်တစ်ချိန်မှာဖြစ်မနေလို့ကိုရှိတယ်ဖြစ်နိုင်မယ်ဆိုရင်တော့ဘာမှမလုပ်နဲ့ဘာလို့ဆိုတော့ကိုအစပြုတ်လိုက်တဲ့အချိန်မှာရမှာလားထွက်မှာလားဆိုတာမသိကြဘူးအဲ့တော့မလုပ်ဘဲနဲ့ဒီတစ်ပတ်ကာလမှာလက်ဆောင်လိုက်တာအကောင်းဆုံးပါပဲပြီးတော့ဗုဒ္ဓဦးသားမီးတွေအနေနဲ့ကျမ်းမာရေးနဲ့ပတ်သက်ရင်ဒီတစ်ပတ်ကာလသွေးပေါင်ကြတာမျိုးသွေးအားနည်းတာမျိုးအဲ့ဒီဝေဒနာလေးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူဗုဒ္ဓဦးသားမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်ကာလအမားမခံတဲ့ကာလအမားမခံဘူးကြောင်းတောက်စကားအနေငယ်လေးပြောလိုက်တာနဲ့ပြဿနာဖြစ်တာမျိုးညနေချင်းပြုလိုက်ပြီးဆိုရင်ရန်ထားတတ်တာမျိုးလုံးဝကိုအမားမခံတဲ့ကာလဖြစ်နေမယ်ဆိုရင်တော့တယောက်နဲ့တယောက်ခက်ခွက်ခွက်လေးနေတာအကောင်းဆုံးပဲအိမ်အောင်တဲ့ဗုဒ္ဓဦးသားမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာမိမိအနေနဲ့အိမ်အောင်ရေးပိုင်းဆိုင်ရာကိစ္စမှာတော့တည်ငြိမ်နဲ့ဖြတ်တန်းနေရတယ်တခုရှိတာကအိမ်အောင်ရေးနဲ့ဆက်ဆက်တဲ့ငွေကြေးပိုင်းဆိုင်ရာကိစ္စမှာတော့အနေငယ်ပြဿနာပေါ်ပေါက်တက်တဲ့အတွက်ဖြစ်နေမယ်ဆိုတော့ငွေကြေးပိုင်းဆိုင်ရာလေးကိုစွန်စားလုပ်ကင်တာမျိုးတွေမလုပ်ကင်တင်တဲ့ကာလဖြစ်ပါတယ်ဒါကဗုဒ္ဓဦးသားမီးအိမ်အောင်တဲ့တွေအတွက်ပါထီထိုးမယ်ဆိုတော့ဗုဒ္ဓဦးသားမီးနဲ့3ညနဲ့3ကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကိုယ်အနေနဲ့ခီးကြီးအဝေးကြီးမဟုတ်တော့မှအနီးနားခီးလောက်လေးတွေတွားပေးတာမျိုးတွေပြုလုပ်ပေးပါအဲ့လိုခီးကြီးတိုလေးတွေပဲဖြစ်ဖြစ်ခီးရှည်ပဲဖြစ်ဖြစ်ခီးတစ်ခုကိုတွားလိုက်မယ်ဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာနော်အခုတခါဆက်လက်နားဆင်ရမှာကတော့ခြာသာပရိသတ်မိများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာအခုထပ်မံပြီးဟောကြားပေးမှာကခြာသာပရိသတ်မိတွေအတွက်ဖြစ်ပါတယ်ခြာသာပရိသတ်မိတွေနေတဲ့ဒီဘက်တာကာလာမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကသစန်းလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်သစန်းလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်ခြာသာပရိသတ်မိတွေအနေနဲ့ဒီဘက်တာကာလာထဲမှာကိုလုံးသမျှကိစ္စတွေမှာအဆင်ပြေခြင်းမျိုးတွေဝင်ဝေပိုင်းဆိုင်ရာတွေမှာတည်တသာတိုးတက်ခြင်းမျိုးတွေနဲ့ကြုံရဖို့ရှိတယ်ဒီဘက်တာကာလာထဲမှာတခုရှိတာကမိမိလှုပ်ဆောင်ရအောင်ကိုယ်အနေနဲ့ပုံဖော်ပြီးလှုပ်ဆောင်
ဘသူ့ကိုမှသွားပြီးငဲညာနေတာတွေငါလှုပ်တယ်မလှုပ်တယ်ချင်းချင်းနေတာမျိုးတွေအဲ့ဒီအရာတွေနဲ့မဝေဝါးစေနဲ့လှုပ်ဆောင်စရာရှိတဲ့ဟာကိုလှုပ်ဆောင်ခြင်းနဲ့အတိုင်းပုံဖော်ပြီးလုပ်တာအဆင်ပြေဖို့ရှိတယ်ပြီးတော့ကြာလာပြီးသားသမီးတွေနဲ့ဒီဘက်တာကလည်းမှနောက်ထပ်ထူးခြားတဲ့ကိစ္စတစ်ခုကကိုယ့်ကိုကူညီမဲ့သူထောက်ပံ့မဲ့သူကိုယ်နဲ့ဝန်းရံမဲ့သူမျိုးတွေပေါ်လာတဲ့အဲ့တော့ကိုလှုပ်ချင်တဲ့အရာကိုစိတ်ဓာတ်တည်တည်ကြည်ကြံရခိုင်ပြီးတော့ဖော်ဆောင်အဲ့လိုဖော်ဆောင်မဲ့ဆိုရင်အဆင်ပြေမှုတွေနဲ့ကြိတ်လေကြုံရဖို့ရှိပါတယ်ပြီးတော့ကြာလာပြီးသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လုပ်လက်စားကြာလာပြီးသားသမီးတွေလုပ်ငန်းခွင်တွေမှာမိတ်ဆွေပေါင်းနေတဲ့ပျော်ပါဖို့ရှိတယ်လို့မိတ်ဆွေပေါင်းနေတဲ့ခီးတို့လေးတွေတွားဖို့ရှိပါတယ်ပြီးတော့မထင်မှတ်ထားပဲနဲ့ကိုအနေနဲ့ငွေဝင်မဲ့နေရာဌာနလုပ်ပိုင်ခွင့်အဲ့လိုမျိုးလေးရရှိတယ်ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကြနေတဲ့သူတွေဆိုတော့ဒီဘက်ကကလည်းမှလုပ်ငန်းတိုးချဲ့မဲ့ကိစ္စမျိုးတွေပေါ်ပေါက်ဖို့ရှိပါတယ်တိုးချဲ့ဖို့ခွင့်လန်းနေတယ်ပေါ်လာဖို့ရှိပါတယ်ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစွန်သားလုပ်ကြနေတဲ့တောက်ကြကြာသာပေးသားသမီးတွေအနေနဲ့ဒီဘက်ကကာလာထဲမှာမိမိလှုပ်ဆောင်နေရတဲ့ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ရင်80ရာခိုင်နှုန်းတော့ဒီလှုပ်ဆောင်တင်တဲ့ကာလာဖြစ်တဲ့အတွက်အားထည့်လို့ရပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီဘက်တာကာလာထဲမှာပညာရေးကိစ္စကောအင်တာဗျူးကိစ္စကောနှစ်မျိုးလုံးကောင်းမွန်တဲ့ကာလာဖြစ်ပါတယ်မိမိအနေနဲ့ပညာရှာမှဆိုလဲရှာတင်တယ်တင်တဲ့အတိတ်အတင်လားမအတင်ဘူးလားသုံးပြခတ်နေတယ်အဲ့လိုက်အဆင်ပြေဖို့ရှိတယ်နိုင်ငံခြားတော့ကိုကြံရနေတဲ့သူမျိုးတွေဆိုတော့ဒီဘက်တာကာလာထဲမှာကိုယ့်ရဲ့ငငယ်တုန်းကစင်စရာပိုင်းနဲ့ပတ်သက်တာမျိုးဥပမာမွေးစင်းလိုအရာမျိုးတွေတကောင်သင်းလိုဆိုင်အရာမျိုးတွေငယ်စင်နဲ့ပတ်သက်တဲ့စင်စရာပိုင်းတွေမှာဘီယူပြုဖို့လိုတယ်အဲ့ဒီမှာလိုအပ်ချက်လေးဖြစ်နေတတ်ပါတယ်အဲ့ဒီအတွက်နိုင်ငံခြားတော့ကိုအတွက်ကြံကြတာမျိုးတွေထင်ပေါ်လာတယ်ကျွန်တော်တတ်ပါကြာသာပေးသားသမီးတွေဒီကဘက်တာကာလာထဲမှာအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာတွေအယိုးနဲ့ပတ်သက်တဲ့ဝေဒနာတွေကိစ္စပြေဖို့လိုအပ်ပါတယ်။ငယ်ရွယ်သူကြာသာပေးသားသမီးတွေအနေနဲ့အချစ်ရင်းနဲ့ပတ်သက်ရင်ဒီကဘက်တာကာလာထဲမှာချစ်သူရဲ့တစ္ဆာပေါက်ခြင်းမျိုးတွေတန်တရားဖြစ်စရာအပြုမှုတွေနဲ့ကြုံရဖို့ရှိပါတယ်။အဒီအတွက်ဝမ်းနေရမယ်စိတ်ပူရမယ်အဲ့ဒီကာလာဖြစ်ပါတယ်။ပြီးတော့ကြာသာပေးသားသမီးအိမ်အောင်တဲ့တွေအနေနဲ့ဒီကဘက်တာကာလာထဲမှာအိမ်အောင်ရေးနဲ့ပတ်သက်ပြီးတော့ဂျားဝင်နှောက်ရတာမျိုးတွေတန်တရားဝင်စရာကိစ္စမျိုးတွေလည်းကြုံရဖို့ရှိပါတယ်။ဒီကဘက်တာကာလာထဲမှာကြာသာပေးသားသမီးငယ်ရွယ်သူရောအိမ်အောင်တဲ့တွေရောယူဆိုင်ဖို့လိုအပ်ပါတယ်။ထီထုံးမယ်ဆိုတော့ကြာသာပေးသားသမီးတွေနဲ့ကိုးနဲ့ငါးကိုပေါအောင်ထိုးပေးပါ။ရေဒီယာအနေနဲ့ကိုယ့်အိမ်အနီးနားမှာရှိတဲ့ဖျားတဆူဆူကိုတွားပြီးကိုယ့်ရဲ့မွေးနေ့ထောင်မှာရေတက်စေတောင်းလိုပြီးတော့ပူဇော်ပေးပါ။အဲဒီလိုပူဇော်လိုက်မယ်ဆိုရင်ကိုယ့်ရှင်ကောင်းသောပြင်လဲတာဖြစ်ပါလိမ့်မယ်။ဖြစ်ပါလိမ့်မယ်။အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာ။အခုထပ်မံပြီးဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်နော်တောက်ကြသားသမီးတွေနဲ့ဒီဘက်ကကလာထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပ်ကြကသစန်းလို့ခေါ်တဲ့နမိတ်ကပ်ကလည်းကြီးဆိုးနေတာသစန်းလို့ခေါ်တဲ့နမိတ်ကပ်ကလည်းကြီးဆိုးနေတာဖြစ်တဲ့တောက်ကြသားသမီးတွေနဲ့ဒီဘက်ကကလာထဲမှာမိမိအနေနဲ့ကိုလူသည်များ၊ကိုင်သည်များကိစ္စတော်တော်များများမှာဝင်ရောက်နှောက်ယှက်မှုတွေတားမြစ်ခံရခြင်းတွေအဲ့ဒီအရာတွေနဲ့ကြုံတတ်တယ်ဥပမာကိုကမိသားစုဝင်ရှိတယ်လောက်ပိစားတစ်ခုကိုလောက်မယ်ကိုမိသားစုဝင်တဲ့တဦးတယောက်ကကိုကိုတားမြစ်တာမျိုးမလုပ်နဲ့မကောင်းပါတိလို့လည်းပြဿနာဖြစ်သွားမယ်အဲ့ဒီလိုမျိုးဟန်တာခြင်းမျိုးကြောင့်နေနဲ့မိနေနဲ့ကိုလုတ်ချင်တဲ့အရာတွေရှေ့ဆက်မရောက်တာလည်းဖြစ်နေတာပြီးတော့ကြာသာပေးသားသမီး sorry တောက်ကြတဲ့မိနေနဲ့ဒီဘက်ကကာလာထဲမှာကိုကိုတိုင်ကလည်းလုပ်ငန်းပိုင်းဆိုင်ရာကိစ္စတွေမှာလိဟာမှုတွေဖြစ်တတ်တယ်ဘယ်လိုကြောင့်လိဟာမှာလဲဆိုရင်မိတ်ဆွေပေါင်းတဲ့နေနဲ့အပျော်အပါးတွေကိုအနေနဲ့များနေတာမျိုးတွေပါအဲ့တော့တဲတော့ကပြောဆိုထားတဲ့အရာတွေကတောက်ကြသားသမီးနဲ့ဒီဘက်ကကာလာထဲမှာကံကောင်းမှုရဖို့ဆိုရင်ဟန်တာတွေဘယ်လောက်ယူရဲကြုံကြုံကိုလုတ်ချင်ရှိတဲ့အရာကိုပုံပေါ်လုတ်ဆောင်ဖို့လိုတယ်ပြီးတော့ဒုတိယနံပါတ်2အချက်အနေနဲ့အပျော်အပါပေါင်းတဲ့နေအချိန်ကုန်ရင်းလျှော့ချဖို့လိုတယ်အဲ့နှစ်ချက်ကိုလုပ်ဆောင်မယ်ဆိုရင်တောက်ကြသားသမီးတွေနဲ့ဒီဘက်ကကာလာထဲမှာကောင်းမွန်တဲ့ရလာပိုင်းတွေရဖို့ရှိပါတယ်ပြီးတော့တောက်ကြသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလုပ်ဆောင်တောက်ကြသားသမီးတွေအနေနဲ့အစိုးရပြောသလိုပေါင်းတဲ့နေအချိန်ကုန်ပြီးတော့ပြဿနာဖြစ်တတ်တယ်ပြီးတော့အဲ့ဒီအချိန်ကုန်ရင်းကြောင့်ကိုရမယ့်အခွင့်အရေးဆော့ချတတ်တယ်အဲ့တော့အချိန်ကုန်ရင်းပျော်ပါဖို့ပဲတောက်ချောက်လိုက်ခြင်းမျိုးကိုလျှော့ချဖို့လိုအပ်ပါတယ်ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကြနေတဲ့တောက်ကြသားသမီးတွေနဲ့ဒီဘက်ကကာလာထဲမှာဆက်တူကိစ္စမျိုးတွေပေါ်ပေါက်လာဖို့ရှိတယ်အဲ့ဒီလိုဆက်တူကိစ္စတွေကံလန်းခြင်းမျိုးတွေပေါ်ပေါက်လာမယ်ဆိုရင်မိမိအနေနဲ့လှုပ်ဆောင်တင်ပါတယ်လှုပ်လဲလှုပ်တင်တဲ့ကာလာလည်းဖြစ်ပါတယ်ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစွန်သားလုပ်ကြနေတဲ့သူမျိုးတွေဆိုရင်ဒီဘက်ကကာလာထဲမှာငွေကြေးပိုင်းဆိုင်ရာလုပ်ကြင်ကရာခိုင်နှုန်း80လောက်ပဲကောင်းတယ်အရင်လည်းအားထည့်လို့မကောင်းဘူးလို့ကိုအနေနဲ့ပုံမှန်ထက်လည်းပို့ပြီးတော့လုပ်ကြနေရတဲ့ကာလာဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ပညာရေးကိစ္စကြီးပြတ်သွားတယ်အင်တာဗျူးကိစ္စတွားရောက်ဖြေဆိုမဲ့အရာတွေမှာလည်းအပေါင်းအသင်းမိတ်ဆွေကြောင့်လည်းပြတ်ပြဖို့ရှိပါတယ်နိုင်ငံခြားတော်မယ်လို့ကြံရထားတဲ့သူမျိုးတွေဆိုတော့ဒီဘက်ကကာလာထဲမှာနိုင်ငံခြားကိစ္စတွေကကောင်းမွန်တဲ့ရလဒ်မျိုးတွေရဖို့ရှိပါတယ်ဒီဘက်ကကာလာမှာစတင်ပုံဖော်တဲ့လုပ်ဆောင်ဖြစ်ပါတယ်ကျမကြီးနဲ့ပတ်သက်ရင်တော့တောက်ကြသားသမီးတွေအနေနဲ့အာယုံကြောနဲ့ပတ်သက်တဲ့ဝေဒနာတွေကိုစိုက်ပြီးလို့ရပါတယ်ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့ချစ်ရင်းနဲ့ပတ်သက်ရင်ဒီဘက်ကကာလာဟာကိုယ့်ချစ်သူရဲ့ကိုယ့်အပေါ်ကိုမျက်စိတောက်တောက်ကြည့်ပြီးတော့ကိုယ်ကလည်းမလုပ်နဲ့ဒီကလည်းမလုပ်နဲ့ဆိုတဲ့စီကံတင်ချက်ခြင်းနဲ့ကြောင့်လည်းမိမိရဲ့အခြေရေးပိုင်းမှာပျော်စရာတွေနဲ့မဟုတ်ပဲနဲ့စိတ်ပင်ပန်းစရာတွေနဲ့ပဲတွေ့ကြုံရှိတဲ့ကာလဖြစ်ပါတယ်။အိမ်အောင်တဲ့တောက်ကြသားသမီးတွေအနေနဲ့ဒီဘက်ကကာလမှာနေအိမ်မှာပဲမိမိအနေနဲ့ခြေကျုံးနေတတ်တယ်။အဓိကခြေကျုံးမိတာကကိုယ့်ရဲ့အိမ်အောင်ဘက်ကျမကြီး
နေမကောင်းတာမျိုးတွေအဲ့လိုမျိုးတွေဖြစ်တာလို့ကြောင့်မိမိအနေနဲ့အဲ့ဒါကိုပြုစုလုပ်ကန်နေရတဲ့အတွက်ကိုယ်အနေနဲ့ခြေထုံးကြီးတာမျိုးတွေဖြစ်နေတယ်ပဲ။ကျန်တဲ့အိမ်တော်ကြီးပြဿနာတော့ကြီးမားမရှိပါဘူး။ခီထုံးမယ်ဆိုတော့အိမ်တော်တွေအနေနဲ့ကိုယ်နဲ့လေးကိုပေါအောင်ထိုးပေးပါ။ရေရာအနေနဲ့ဘုံရင်တဘာဘာကိုမိမိအိမ်မှာချက်ပြုတ်တဲ့စွန်းတမျိုးမျိုးကိုလောင်းလို့ပြီးတော့ကိုယ့်ရဲ့လူရင်းစံတွေကိုလေးလေးနဲ့တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံရည်တာရရှိသိမှာဖြစ်ပါလိမ့်မယ်။အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ။ထမမီခေါ်ကြပေးမှာကစနေသားသမီးတွေအတွက်ဖြစ်ပါတယ်စနေသားသမီးတွေနဲ့ဒီဘက်တာကာလာတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားက Empress လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ် Empress လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေအနေနဲ့ကိုယ်လုံးသမားအကိစ္စတွေအစီအပြေမဲ့ကာလာတခုရှိတာကငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အနှဲငယ်ပင်ပန်းရတာမျိုးခက်ခဲတာမျိုးအဲ့လိုမျိုးတွေတော့ကြုံရဖို့ရှိတဲ့ကာလာဖြစ်ပါတယ်ပြီးတော့စနေသားသမီးတွေအနေနဲ့ဒီဘက်တာကာလာတွေမှာမိမိပေါ်ဆောင်ခြင်းနဲ့အရာတွေစိတ်ကူးထားတဲ့အရာတွေကိုအမြန်ဆုံးပေါ်ဆောင်ဖို့လိုတယ်အမြန်ဆုံးအဲ့ဒီစိတ်ကူးတွေကိုအကောင့်ထဲပေါ်ဖို့လိုတယ်အဲ့လိုမျိုးပေါ်ဆောင်လိုက်တဲ့ဆိုရင်အကောင့်ထဲပေါ်လိုက်တဲ့ဆိုရင်ကိုယ့်စီကိုကောင်းတဲ့ရလဒ်တွေရလာဖို့ရှိပါတယ်။ပြီးတော့စနေသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လုပ်စားစနေသားသမီးတွေအနေနဲ့ဒီဘက်တာကာလမှာလုပ်ငန်းဝင်ထဲမှာကိုယ့်အနေနဲ့အရာအားလုံးကအဆင်ပြေနေပေမဲ့ငွေကြေးပိုင်းဆိုင်ရာနဲ့ကိစ္စအခုမှတော့အနေငယ်တင်းငော့လေးလေးကြံ့ကြာတာမျိုးတွေဖြည့်ရှင်းစရာလေးတွေကြုံရဖို့ရှိပါတယ်။ရိုင်းခက်ခဲသွားတာမျိုးမဟုတ်ဘူး။ဖြည့်ရှင်းစရာလမ်းကြောင်းကလုံးဝပေါ်လာမှာ။အဲ့ဒီပေါ်လာတဲ့လမ်းကြောင်းကိုကိုယ်ကရှောင်လန်းလိုက်တာနဲ့အားလုံးအဆင်ပြေသွားမှာ။ပေါ်မယ်လို့ပဲပြောတာ။အဲ့ဒီအတွက်ခက်ခဲမဲ့လုပ်ငန်းပြောင်းစဉ်းပြေးသွားပါလိမ့်မယ်။ပြီးတော့စနေသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေနဲ့ဒီဘက်တာကလည်းလုပ်ငန်းဝင်တွေကလည်းတည်တသာငွေကြေးပိုင်းဆိုင်ရာဝင်လာဖို့ရှိပါတယ်။ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတဲ့သူတွေတော့ဒီဘက်တာကလည်းရာခိုင်နှုန်း90%လောက်ရှိကောင်းမွန်တဲ့ကာလလို့ပြောလို့ရပါတယ်။မိမိအနေနဲ့ငွေကြေးပိုင်းဆိုင်ရာလုပ်ကန်နေတာမျိုးတွေကိုပို့ပြီးအားထည့်လုပ်ကန်တင်ပါတယ်။ပညာရေးကိစ္စ interview ကိစ္စဖြေဆိုမဲ့သူတွေကတော့ပညာရေးကိစ္စတွေမကောင်းinterview ကိစ္စတွေကောင်းမွန်ပါတယ်ကိုယ်ကူညီမဲ့သူတွေပေါ်လာတတ်ပါလေနိုင်ငံခြားတော့ကိုကြံ့ရနေတဲ့သူတွေဆိုတော့ဒီဘက်တာကလာတဲ့မာစနေသားသမီးတွေအနေနဲ့နိုင်ငံခြားကိစ္စတွေကိုရှောင်ရှားထားတင်ပါတယ်အရင်အားထက်တာမျိုးတွေမလုပ်ကန်တင်နေတဲ့ကာလဖြစ်ပါတယ်အဆင်မပြေနိုင်လို့ပါပဲကြက်မိုင်နဲ့ပတ်သက်ရင်တော့1 byte နဲ့ပတ်သက်တဲ့ဝင်လာတဲ့ပြုစိုက်ပေးပါငယ်ရွယ်သူစနေသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဖြစ်သူဘဝကနေတဆင့်တက်ပြီးတော့အိမ်တော်ငယ်ဘဝကိုပူပြောင်းသွားတာမျိုးတွေလည်းဖြစ်ဖို့ရှိပါတယ်နောက်တစ်ချက်ကတယောက်နဲ့တယောက်စကားမမခံမနေတဲ့ပြဿနာလေးပေါ်ပေါ်ဖို့ရှိပါတယ်။ကောင်းမွန်တာပေါ့မကောင်းတာအောင်နှစ်မျိုးလုံးဖြစ်တဲ့အတွက်သတိပြုပြီးတော့ဖြတ်တန်းဖို့လိုရပါတယ်။အိမ်တော်တဲ့စနေသားမီးရဲ့အနေနဲ့ဒီဘက်တာကာလာမှာကိုယ်ပုံမှန်အတိုင်းလေးပဲဖြတ်တန်းဖို့ရှိပါတယ်။သိုးတာတွေကောင်းတာတွေမရှိပါဘူး။ဖြီးထုံးမယ်ဆိုတော့စနေသားမီးနဲ့3နဲ့8ကိုပေါအောင်ထိုးပေးပါ။ရေရရအနေနဲ့တင်းငွေနေ Sorry တင်းငွေနေမဟုတ်ဘူး။ဖျောင်းနိုင်အနီးရောက်တတိုင်းကိုမိမိရဲ့တင်းငွေနေဖျားတဲ့စုစုရဲ့တင်းငွေတောင်းမှာသွားပြီးတော့ပြောင်းနိုင်အနီအောင်တတိုင်းကိုတွားရောက်စီကြီးပူတော်ပြီးတော့ကိုယ့်ရဲ့လူအင်စနာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါလိမ့်ကမာနာဝိဒပစိနပစိယောယန္တုဝန္နေတိယမနောဓာတုစာမနောဝညာဓာတုစာဝတ္တန်နိယန္တုဝန္နောဓာတုယာစာမနောဝညာဓာတုယာစာတသမုကနိသရမာနာဝိဒပစိနပစိယောဣစီယနေတိသောနေတိတော